မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။တရုတ်ကမြန်မာကိုလက်အောက်ခံနိုင်ငံဖြစ်အသုံးချရန်စစ်တပ်နဲ့ EAOS တွေကိုတပြိုင်နက်တည်းထိန်းချုပ်နေတာဖြစ်ပြီးကြောက်ဖြူမှာရေတပ်ခြေကုပ်ရရင်အိန္ဒိယသမုဒ္ဒရာလုံခြုံရေးကိုချင်းချောက်နိုင်တယ်လို့သုံးသပ်ပါတယ်။ခေါင်လန်ဘူးမြို့နယ်ရှိန်းခေါင်ဒေသတရုတ်နိုင်ငံနယ်စပ်ကစစ်ကောင်စီတပ်စခန်း3ခုကို KIA တပ်ဖွဲ့ကသိမ်းပိုက်ရရှိပါတယ်။အီရန်ရဲ့စွမ်းရည်ပြစ်မှတ်တွေကိုပါတိုက်ခိုက်ဖို့အတွက်အမေရိကန်သမ္မတထရန့်ကအမိန့်ပေးပြီးကမ္ဘာရေနံဈေးဟာတစ်စီးကိုဒေါ်လာ90နီးပါးအထိတက်လာတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့တရုတ်နိုင်ငံဟာမြန်မာကိုသူ့ရဲ့မဟာဗျူဟာအကျိုးစီးပွားအတွက်အသုံးချနိုင်တဲ့နိုင်ငံတစ်ခုအဖြစ်ပြောင်းလဲဖို့အတွက်ကြိုးပမ်းနေတာဖြစ်ပြီးစစ်ကောင်စီကိုနိုင်ငံတော်အစ်စ်မှာထောက်ပံ့ကာကွယ်ပေးတယ်လို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအပေါ်မှာလည်းလက်နက်ကုန်သွယ်ရေးနဲ့စီးပွားရေးကိုအသုံးချပြီးဩဇာလွှမ်းမိုးနေတယ်လို့လုံခြုံရေးနဲ့အကြမ်းဖက်မှုဆိုင်ရာလေ့လာသုံးသပ်သူဂျိုင်ဒစ်ဆိုင်ကီရာကသုံးသပ်ထားပါတယ်။ဇွန်လ14ရက်နေ့မှာထုတ်တဲ့တရုတ်မြန်မာမဟာမိတ်ဝန်ရိုးစဉ်မဟာဗျူဟာရအကြက်တဲနဲ့အင်အားကြီးလွှမ်းမိုးရေးရန်လိုမှုဝါဒဆောင်ပါမှာတရုတ်ရဲ့အဓိကရည်မှန်းချက်ကမလကာရေလက်ကြားပေါ်အလွန်မေးမိခိုနေရတဲ့အားနည်းချက်ကိုလျှော့ချဖို့ဖြစ်ပြီးမြန်မာကိုအိန္ဒိယသမုဒ္ဒရာထွက်ပေါက်အဖြစ်အသုံးချဖို့ CMEC စီမံကိန်းရေနံနဲ့သဘာဝဓာတ်ငွေ့ပိုက်လိုင်းတွေကြောက်ဖြူရေနက်စိတ်ကန်စီမံကိန်းတွေကိုအရေးတကြီးဆောင်ရွက်နေရလို့လည်းဖော်ပြထားပါတယ်။တရုတ်ဟာစစ်ကောင်စီကိုတန်တမန်ရေးနဲ့စစ်ရေးရထောက်ပံ့ပေးနေတယ်လို့ UWSA, MNDAA, TNLA နဲ့ AA တို့လိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့လည်းနီးကပ်တဲ့ဆက်ဆံရေးတိစောက်ထားတာဖြစ်ပြီးလိုအပ်တဲ့အချိန်မှာနယ်စပ်ပိတ်တာကုန်သွယ်ရေးကန့်သတ်တာလက်စစ်နဲ့ထောက်ပံ့ရေးလမ်းကြောင်းတွေကိုဖျက်တောက်တာမျိုးနဲ့ဖိအားပေးလေရှိတယ်လို့လည်းဆိုထားပါတယ်။တရုတ်ရဲ့မဟာဗျူဟာကစစ်ကောင်စီပြိုလဲမသွားအောင်ထိန်းထားတာဖြစ်တယ်လို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုလည်းယူနန်နယ်စပ်ကုန်သွယ်ရေးပေါ်မှီခိုနေစေရပြီးနှစ်ဖက်စလုံးကိုထိန်းချုပ်ထားနိုင်တဲ့အနေအထားဖန်တီးထားတာဖြစ်တယ်လို့လည်းဂျိုင်ဒီဆိုင်ကီရာကသုံးသပ်ထားပါတယ်။အဲ့ဒါအပြင်ကချင်ပြည်နယ်ကရှားပါမြေတပ်တွေဟာတရုတ်ရဲ့လှက်စစ်ကားအစိမ်းရောင်နည်းပညာနဲ့ကာကွယ်ရေးစက်မှုလုပ်ငန်းတွေအတွက်အလွန်အရေးပါတဲ့ရင်းမြစ်ဖြစ်နေပြီးအဲ့ဒီတပ်တွေကိုတရုတ်ဘက်ကိုဓာတ်ရိုက်သယ်ယူတန့်စင်ထုတ်လုပ်နေတာဟာကမ္ဘာမြေရှားတပ်တုဈေးကွက်မှာတရုတ်ရဲ့လွှမ်းမိုးမှုကိုပုံမအားကောင်းစေတယ်လို့လည်းဖော်ပြထားပါတယ်။အဲ့ဒါအပြင် Quest အဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့အမေရိကန်၊အိန္ဒိယ၊ဂျပန်နဲ့ဩစတြေးလျတို့အနေနဲ့လည်းတရုတ်ရဲ့ဩဇာလွှမ်းမိုးမှုကိုတံပြန်နိုင်ဖို့အတွက်စီးပွားရေးနဲ့အခြေခံအဆောက်အုံစီမံကိန်းတွေကိုအရှိန်မြင့်ဆောင်ရွက်သင့်တယ်လို့လည်းအကြံပြုထားပါတယ်။အထူးသဖြင့်ကြောက်ဖြူရေနက်စိတ်ကမ်းမှာတရုတ်ရေတပ်အမြဲတမ်းခြေကုပ်ရရှိသွားမယ်ဆိုရင်ဘင်္ဂလားပင်လယ်အော်နဲ့အိန္ဒိယသမုဒ္ဒရာတွင်တရုတ်ရဲ့စစ်ရေးလှုပ်ရှားမှုဟာပိုမိုကျယ်ပြန့်လာနိုင်ပြီးအိန္ဒိယရေတပ်လှုပ်ရှားမှုတွေကိုစောင့်ကြည့်နိုင်တယ်လို့ဒေသတွင်းနဲ့ကမ္ဘာရေကြောင်းလုံခြုံရေးအပေါ်လည်းအကြီးအကျယ်သက်ရောက်မှုရှိလာနိုင်တယ်လို့ဂျာဒီဆိုင်ကီယာကသတိပေးထားပါတယ်ရှင်။ဒီတစ်ခါမှာတော့မြန်မာနိုင်ငံမှာနိုင်ငံတကာသင်ရိုးညွှန်းတမ်းနဲ့သင်ကြားနေတဲ့ပုဂ္ဂလိက International School ကျောင်းသားကျောင်းသူတွေအနေနဲ့ပြည်ပတက္ကသိုလ်တွေကိုသွားပြီးပညာဆက်မသင်ပဲမြန်မာနိုင်ငံအတွင်းကတက္ကသိုလ်တွေကိုဝင်ခွင့်လျှောက်ထားနိုင်အောင်စီစဉ်ဆောင်ရွက်နေတယ်လို့စစ်တပ်ခန့်ပညာရေးဝန်ကြီးချောချောစိန်ကပြောကြားလိုက်ပါတယ်။ဇွန်လ23ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့ပုဂ္ဂလိကကျောင်းတွေ International School တွေနဲ့ပုဂ္ဂလိက College ကိုယ်စားလှယ်တွေနဲ့တွေ့ဆုံပွဲမှာအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်။ချောချောစိန်ကပုဂ္ဂလိကကျောင်းတချို့ဟာသတ်မှတ်ထားတဲ့စံနှုန်းတွေနဲ့မကိုက်ညီသေးဘူးလို့ပြောကြားလိုက်ပြီးဒီပညာသင်နှစ်ကိုပြင်ဆင်ရမယ့်ကာလအဖြစ်သတ်မှတ်ထားကလာမယ့်နှစ်မှာတော့လိုအပ်တဲ့စံနှုန်းအလုံးပြည့်မီအောင်ဆောင်ရွက်ထားရမယ်လို့လည်းဆိုလိုက်ပါတယ်။အဲ့ဒါအပြင်ကျောင်းတွေဟာသတ်မှတ်ထားတဲ့စာသင်ခန်းအရေးအတွက်နဲ့ကျောင်းဧရိယာစံနှုန်းတွေကိုလိုက်နာရမှာဖြစ်ပြီးကျောင်းသားဥယေပိုလက်ခံကနှစ်ချိန်ခွဲသင်ကြားတဲ့စနစ်ကိုနောက်နှစ်တွေမှာလက်ခံတော့မှာမဟုတ်ဘူးလို့လည်းပြောပါတယ်။ပညာရေးပိုင်းတစ်ခုတည်းမဟုတ်ပဲဇာရိတပြည်သူနီတိနဲ့ဘဝကျွမ်းကျင်မှုဘာသာရပ်တွေကိုလည်းအလေးထားသင်ကြားရမှာဖြစ်တယ်လို့
ကျောင်းသားကျောင်းသူတွေအနေနဲ့မြို့ချစ်စိတ်ဓာတ်နဲ့စီကံကောင်းမွန်စေဖို့အတွက်နိုင်ငံတော်သချင်းတည်ဆိုတာနိုင်ငံတော်အလံကိုအလေးပြုတာနဲ့ဇာတိမှန်သချင်းတွေကိုတည်ဆိုတာတွေကိုလည်းကျောင်းတွေကဆောင်ရွက်ပေးရမယ်လို့လည်းညွှန်ကြားခဲ့ပါတယ်။ဆရာဆရာမတွေအတွက်လည်းလာမယ့်နှစ်ကနေစတင်ပြီး6 လကြာတင်နန်းတက်ရောက်ပြီးသူတွေကိုသာ Green Card ထုတ်ပေးသွားမယ်လို့လည်းဆိုပါတယ်။အဲ့ဒါအပြင် International School ကျောင်းသားကျောင်းသူတွေအနေနဲ့လည်းပြည်ပတက္ကသိုလ်တွေကိုမသွားဘဲပြည်တွင်းတက္ကသိုလ်တွေမှာဝင်ခွင့်လျှောက်ထားနိုင်အောင်စီစဉ်နေရလို့ပြောခဲ့ပေမဲ့လည်းဘလို့ဝင်ခွင့်စနစ်ဘလို့အရေးချင်းသတ်မှတ်ချက်ဘလို့ဆောင်ရွက်ပုံစံနဲ့လက်ခံသွားမလဲဆိုတဲ့အသေးစိတ်အချက်လက်တွေကိုတော့ထုတ်ဖော်ပြောဆိုသွားတာမရှိသေးပါဘူးရှင်ဒီတစ်ခါမှာတော့အာဆီယံကမြန်မာစစ်ကောင်စီနဲ့ချိန်ညှိပြီးပြန်လည်ထိတွေ့ဆက်ဆံရေးလှုပ်ဆောင်လာတာဟာမြန်မာပြည်သူတွေအတွက်မြင်သာတဲ့အကျိုးရလဒ်တစုံတရာမရရှိသေးပဲစစ်အာဏာရှင်စနစ်ကိုပုံမှန်အုပ်ချုပ်ရေးစနစ်တစ်ခုအဖြစ်တရားဝင်မှုပေးသလိုဖြစ်လာနိုင်တယ်လို့အာဆီယံလူ့ခွင့်ရေးဆိုင်ရာလွှတ်တော်အမတ်များအဖွဲ့ APHR ကဇွန်လ15ရက်နေ့မှာတတိပေးလိုက်ပါတယ် APHR ဥက္ကဋ္ဌကအခုမြင်နေရတာဟာတိုးတက်မှုမဟုတ်ပဲတန်တမန်ရေးအသုံးအနှုန်းတွေနဲ့စစ်အာဏာရှင်စနစ်ကိုပုံမှန်ဖြစ်အောင်လုပ်ပေးနေတာသာဖြစ်တယ်လို့လည်းဝေဖန်ပြောဆိုလိုက်ပါတယ်စစ်ကောင်စီရဲ့လုပ်ရက်တွေအတွက်တာဝန်ခံမှုရှိစေမဲ့အစားဆွေးနွေးပွဲစပွဲဝိုင်းမှာနေရာပေးနေသလိုဖြစ်နေရလို့လည်းဆိုထားပါတယ် APHR ကအာဆီယံအဖွဲ့ဝင်နိုင်ငံတွေကြားမြန်မာအရေးနဲ့ပတ်သက်ပြီးသဘောထားမတူညီမှုတွေလည်းရှိနေစေဖြစ်တယ်လို့ထောက်ပြထားပြီးစင်ကာပူနဲ့မလေးရှားကအာဆီယံဘုံသဘောတူညီချက်9ရပ်ကိုဆက်လက်အကောင့်ထဲပေါ်ဖို့ထပ်မံအတည်ပြုပြောဆိုထားချိန်မှာတခြားဘက်မှာတော့စစ်ကောင်စီနဲ့ပြန်လည်ထိတွေ့ဆက်ဆံရေးကိုတိုးမြင့်လာနေတာဟာရှေ့နောက်မညီဘူးလို့လည်းဆိုလိုက်ပါတယ်။အဲ့ဒါအပြင်မြန်မာနိုင်ငံတွင်တိုက်ပွဲတွေနဲ့လေကြောင်းတိုက်ခိုက်မှုတွေဆက်လက်ဖြစ်ပွားနေပြီးပြည်သူတွေအခက်အခဲတွေနဲ့ရင်ဆိုင်နေရချိန်မှာအာဆီယံရဲ့လက်ရှိဆွေးနွေးမှုတွေကမြေပြင်အခြေအနေကိုလက်တွေ့ပြောင်းလဲပေးနိုင်တာမရှိသေးဘူးလို့လည်း APHR ကပြောကြားလိုက်ပါတယ်။အဲဒါကြောင့်အာဆီယံအနေနဲ့စစ်ကောင်စီနဲ့ပြန်လည်ထိတွေ့ဆက်ဆံမှုတိုင်းကိုအာဆီယံဘုံသဘောတူညီချက်9ရပ်နဲ့တိုင်းတာလှုပ်ဆောင်သင့်ပြီးအကြမ်းဖက်မှုတွေကိုရပ်တန့်ရေးသက်ဆိုင်သူအလုံးပါဝင်တဲ့တွဲဆုံဆွေးနွေးရေးနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုအတားအဆီးမရှိပေးပို့ခွင့်ရရှိရေးတို့မှာမြင်သာတဲ့တိုးတက်မှုမရှိသေးခင်မှာစစ်ကောင်စီနဲ့ပုံမှန်ဆက်ဆံရေးပြန်လည်လှုပ်ဆောင်တာမျိုးကိုမလုပ်သင့်ဘူးလို့လည်းတိုက်တွန်းထားပါတယ်။ APHR ရဲ့အဆိုအရအဲ့ဒီလိုဆက်လက်လှုပ်ဆောင်မယ်ဆိုရင်ဒေသတွင်းနဲ့နိုင်ငံတကာမှာစစ်အာဏာရှင်ကိုတရားဝင်အတိမတ်ပြုပေးသလိုဖြစ်လာနိုင်တယ်လို့လည်းတတိပေးထားပါတယ်ရှင်။ကချင်ရသတင်းတပုတ်ကိုကြည့်အောင်ပါကချင်ပြည်နယ်မြောက်ပိုင်းပူတာအိုခရိုင်ခေါင်လန်ဖူးမြို့နယ်ရှိန်းခေါင်ဒေသတရုတ်နယ်စပ်မှာရှိတဲ့စစ်ကောင်စီရဲ့ပြည်သူ့စစ်ပူးပေါင်းတပ်စခန်း3ခုကိုသိမ်းပိုက်နိုင်ခဲ့တယ်လို့ KIA စစ်သတင်းမြစ်ကပြောကြားလိုက်ပါတယ်။ဇွန်လ10ရက်နေ့ကနေစတင်ပြီးနေကြားမှတ်တိုင်အမှတ်30အနီးအင်အား200လောက်ရှိတဲ့စစ်ကောင်စီနဲ့ပြည်သူ့စစ်ပူးပေါင်းတပ်စခန်းတွေကို KIA နဲ့ KPDF ပူးပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးဇွန်လ17ရက်နေ့မှာတော့ကာကင်းစခန်း2ခုကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ဆက်လက်ထိုးစစ်ဆင်ခဲ့ရမှာတော့ဇွန်လ13ရက်နေ့မှာကြန့်ရှိတဲ့အထိုင်စခန်းကိုလည်းအပြည့်သက်သိမ်းပိုက်နိုင်ခဲ့တယ်လို့လည်းဆိုထားပါတယ်။လက်ရှိမှာတော့ရှိန်းခေါင်ဒေသထဲမှာတော့ရှိန်းခေါင်ကျေးရွာကစစ်ကောင်စီတပ်စခန်းတစ်ခုသာကြန့်ရှိပြီးအခုသိမ်းပိုက်လိုက်တဲ့စခန်းတွေကအဲ့ဒီရွာနဲ့6မိုင်ခန့်အကွာမှာတရုတ်နယ်စပ်ဘက်မှာရှိတဲ့စခန်းတွေဖြစ်တယ်လို့လည်းသိရှိရပါတယ်။စစ်ကောင်စီဘက်ကထိခိုက်သေဆုံးမှုနဲ့တင်ဆက်ရမိတဲ့လက်နက်အရေးအတွက်ကိုတော့အတိအကျမသိရသေးဘူးလို့လည်းပြောပါတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားတွေနဲ့ပြည်သူ့စစ်အဖွဲ့ဝင်အများအပြားဟာထိခိုက်သေဆုံးခဲ့ရပြီးကြံရှိတဲ့တပ်ဖွဲ့ဝင်တွေဟာလက်နက်ခဲယမ်းတချို့ကိုစွန့်ပစ်ထားကခေါင်လန်ဖူးမြို့ဘက်ကိုစုတ်ခွာထွက်ပြေးသွားတယ်လို့လည်းဆိုထားပါတယ်။ KIA ပူးပေါင်းတပ်တွေကလည်းလက်နက်ခဲယမ်းနဲ့စစ်သုံးဆောင်ပစ္စည်းတွေကိုသိမ်းဆည်းရရှိခဲ့တယ်လို့လည်းသိရပါတယ်။သိမ်းပိုက်လိုက်တဲ့စခန်း3ခုဟာခေါင်လန်မှုမြို့ကိုလုံခြုံရေးကာကွယ်ပေးထားတဲ့စခန်းတွေဖြစ်ပြီးအထိုင်စခန်းမှာစစ်ကောင်စီတပ်သားတွေတပ်ဆွဲထားကကာကင်းစခန်း2ခုမှာတော့ပြည်သူ့စစ်တပ်ဖွဲ့ဝင်တွေကိုနေရာချထားခဲ့တာဖြစ်တယ်လို့လည်း KIA ဘက်ကပြောပါတယ်ရှင်။ဒီတစ်ခါမှာတော့မန္တလေးတိုင်းပကံညောင်းဒေသမှာစစ်တပ်နဲ့ပြူစောထီးအဖွဲ့တွေကဒေသခံလူငယ်တွေနဲ့အခြေခံလုပ်သားတွေကိုနေ့စဉ်နှိပါပေါ်တာဆွဲဖမ်းဆီးနေပြီးငွေကျပ်300ကနေ300အထိတောင်းခံကင
ငွေမပေးနိုင်သူတွေကိုစစ်မှုထမ်းဖြင့်ရှေ့တန်းစစ်မြေပြင်ကိုပို့ဆောင်နေရလို့ညောင်ဦးမြို့ကန်သတင်းမြစ်တွေကပြောပါတယ်။တရက်ကိုအနည်းဆုံး3ယောက်ကနေအများဆုံး20နီးပါးထိဖမ်းဆီးခံရပြီးပတ်စံပေးနိုင်တဲ့မိသားစုတွေကတော့ငွေပေးပြီးပြန်ရွေးနိုင်ပေမဲ့လည်းမတက်နိုင်တဲ့အခြေခံလူဒန်းစားတွေကိုတော့စစ်မှုထမ်းဖြင့်ပို့ဆောင်နေတယ်လို့လည်းဆိုထားပါတယ်။ပြီးခဲ့တဲ့လပိုင်းတွေအတွင်းမှာလည်းပယံလုပ်သားတွေနေစားလုပ်သားတွေစီဆိုင်လာသူတွေနေအိမ်ရှိမှထိုင်နေတဲ့လူငယ်တွေနာရေးလိုက်ပို့နေသူတွေကဖမ်းဆီးခံရတာဖြစ်တယ်လို့လည်းသိရှိရပါတယ်။နာရေးလိုက်ပို့တဲ့ဖြစ်စဉ်တစ်ခုမှာတော့အမျိုးသားတွေထွက်ပြေးခဲ့ရပြီးအမျိုးသမီးတွေကသာနာရေးကိုဆက်လက်ပို့ဆောင်ခဲ့ရတယ်လို့လည်းဒေသခံတွေကပြောပြပါတယ်။လက်ရှိမှာတော့ပေါ်တာဆွဲဖမ်းဆီးမှုတွေဟာဇက်တိုက်ဖြစ်နေတာကြောင့်မိသားစုအများစုကသားသမီးတွေဖမ်းဆီးခံရမှာစိုးရင်ပြီးငွေချေးတာပစ္စည်းပေါင်နှံတာပိုင်ဆိုင်မှုတွေရောင်းချတာအထိလုပ်ပြီးပြည်ပနိုင်ငံတွေကိုအမြန်ဆုံးထွက်ခွာခိုင်းနေကြတယ်လို့လည်းဆိုထားပါတယ်။အဲ့ဒါအပြင်ပကံဒေတာခီးသွားရာသီမဟုတ်တဲ့ကာလဖြစ်တယ်လို့လုံခြုံရေးစိုးရိမ်မှုတွေကြောင့်ခီးသွားဧည့်သည်တွေလည်းနေပါနေပြီးခီးသွားလုပ်ငန်းကိုမှီခိုနေရတဲ့ဒေသခံတွေရဲ့စားဝတ်နေရေးအခက်အခဲတွေလည်းပုံမကြီးထွားလာနေတယ်လို့ဒေသခံသတင်းမြစ်တွေကပြောပါတယ်ရှင်။မကွေးရသတင်းတပုတ်ကိုကြည့်အောင်ပါမကွေးတိုင်းမြိုင်မြို့နယ်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကကန်နဲ့ကြေးရွာနဲ့လက်ခုပ်ပင်ကြေးရွာတို့ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံပြည်သူ2ဦးထက်မနည်းကိုလည်းဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့မြိုင်တောင်ပင်မြေပြင်သတင်းမှန်ပြန်ကြားရေးအဖွဲ့နဲ့ဒေသခံတွေကပြောပါတယ်ဇူလိုင်လ23ရက်နေ့ကကန်နဲ့ကြေးရွာကိုဝင်ရောက်လာတဲ့စစ်ကြောင်းဟာပြည်သူပိုင်ရင်တွေကိုမီးရှို့ဖျက်ဆီးခဲ့ပြီးဒေသခံ2ဦးထက်မနည်းကိုလည်းတပ်ဖြတ်သွားတယ်လို့လည်းသိရှိရပါတယ်။အဲ့ဒီနေ့မှာပဲလက်ခုပ်ပင်ကျေးရွာကိုဆက်လက်ဝင်ရောက်ပြီးနေအိမ်တွေကိုထပ်မံမီးရှို့ခဲ့တယ်လို့လည်းဆိုပါတယ်။ဇူလိုင်လ15ရက်နေ့မှာတော့အဲ့ဒီစစ်ကြောင်းဟာအိုင်းမကျေးရွာဘက်ကိုပြန်လည်ရွှေ့လာခဲ့ပြီးလက်ရှိမှာတော့ဝရင်ချိုင်ကျေးရွာအရှိတောင်ဘက်ကိုရောက်ရှိနေတယ်လို့လည်းသိရှိရပါတယ်။အဲ့ဒါကြောင့်ဝရင်ချိုင်ကျေးရွာနဲ့အနီးဝန်းကျင်ကဒေသခံတွေဟာဘေးလွတ်ရာကိုအရေးပေါ်တင်းရှောင်နေကြရပါတယ်။အဲ့ဒီစစ်ကြောင်းဟာအရင်ကပေါက်မြို့နယ်ထောက်ရှာပင်ကျေးရွာကိုမီးရှို့ခဲ့တဲ့စစ်ကြောင်းနဲ့အတူတူဖြစ်ပြီးလက်ရှိမှာတော့ပေါက်မြိုင်နယ်စပ်ကနေမြိုင်မြို့နယ်အတွင်းကိုထပ်မံစစ်ကြောင်းထိုးလာတာဖြစ်တယ်လို့လည်းဆိုထားပါတယ်။အဲ့ဒီစစ်ကြောင်းဟာထောက်ရှာပင်ကျေးရွာမှာတပ်ဆွဲခဲ့စဉ်ကလည်းနေအိမ်အလုံး40ခန့်ကိုမီးရှို့ဖျက်ဆီးခဲ့တယ်လို့လည်းဒေသခံတွေစီကသိရပါတယ်ရှင်။ဒီတစ်ခါမှာတော့ထိုင်းနိုင်ငံမှာနေထိုင်တဲ့မြန်မာနိုင်ငံသားတွေအပါအဝင်နိုင်ငံသားတွေအနေနဲ့သတ်မှတ်ထားတဲ့ပြည်မှု6မျိုးလက်ကတစ်ခုခုကိုကျူးလွန်ရင်နိုင်ငံအတွင်းကနေအမြန်ပြည်နှင်တန်းပေးနိုင်မဲ့စီမင်းသစ်ကိုထိုင်းအစိုးရအဖွဲ့ကအတည်ပြုလိုက်ပါတယ်။ဇူလိုင်လ14ရက်နေ့ကပြုလုပ်ခဲ့တဲ့အစိုးရအဖွဲ့အစည်းအဝေးအတွင်းမှာအဲ့ဒီစီမင်းမူကြမ်းကိုအတည်ပြုခဲ့တာဖြစ်ပြီးအရင်ကနိုင်ငံသားတွေကိုပြည်နှင်တန်းပေးရေးအတွက်တီးခြားအုပ်ချုပ်ရေးစီမင်းမရှိခဲ့တာကြောင့်အခုလိုပြဋ္ဌာန်းတာဖြစ်တယ်လို့လည်းထိုင်းအစိုးရကပြောပါတယ်။စီမင်းသစ်ရတရားမဝင်ဝင်ရောက်နေထိုင်တာတရားမဝင်အလုပ်လုပ်တာတရားမဝင်စီးပွားရေးလှုပ်ဆောင်တာအစိုးရစာရွက်စာတမ်းအတုပြုလုပ်တာဒါမှမဟုတ်အတုအသုံးပြုတာထောင်ဒဏ်3နှစ်နဲ့အထက်ချမှတ်နိုင်တဲ့ပြစ်မှုကျူးလွန်တာနဲ့အဲ့ဒီပြစ်မှုတွေမှာကုညီပံ့ပိုးတာတို့ကိုကျူးလွန်ခဲ့ရင်ပြည်နှင်တန်းပေးခံရနိုင်ပါတယ်။ပြည်တံကြခံရပြီးတဲ့နိုင်ငံသားတွေကိုလည်းအကျဉ်းထောင်ကမှတ်လွတ်ခင်မှာသက်ဆိုင်ရာဌာနတွေကပြည်ထရေးဝန်ကြီးဌာနကိုအမြန်တင်ပြပြီးပြည်နှင်တန်းပေးမိန့်ထုတ်နိုင်အောင်ဆောင်ရွက်သွားမှာလည်းဖြစ်ပါတယ်။ပြည်နှင်တန်းပေးခံရသူတွေကိုမူရင်းနိုင်ငံဒါမှမဟုတ်သတ်မှတ်ထားတဲ့နိုင်ငံကိုထိုင်းအစိုးရကပြန်လည်ပို့ဆောင်ပေးသွားမယ်လို့လည်းသိရှိရပါတယ်။ထိုင်းအစိုးရကတော့အခုစီမင်းသစ်ဟာပြည်မှုကျူးလွန်သူနဲ့တရားမဝင်နေထိုင်တဲ့နိုင်ငံသားတွေကိုပုံမမြန်ဆန်ထိရောက်စွာအရေးယူနိုင်ဖို့အတွက်ရည်ရွယ်ထားတာဖြစ်တယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အီရန်တော်လှန်ရေးအစောင့်တပ် IRGC ကဂျော်ဒန်နိုင်ငံအရက်မှာရှိတဲ့အမေရိကန်လေတပ်အခြေစိုက်စခန်းကိုထပ်မံတိုက်ခိုက်ခဲ့ပြီးတဲ့နောက်မှာတော့ဂျော်ဒန်နိုင်ငံထဲမှာအမေရိကန်တပ်တွေရှိနေတာကိုစန့်ကျင်ကြဖို့အတွက်ဂျော်ဒန်ပြည်သူတွေကိုတိုက်တွန်းလိုက်ပါတယ်။ IRGC ရဲ့ထုတ်ပြန်ချက်အရ NASR-2 စစ်စင်ရေးစက်တမအကျယ်တိုက်ခိုက်မှုအတွင်းအမေရိကန် F-15,
F-16 နဲ့ F-35 တိုက်လေယာဉ်တွေထားရှိတယ်။အကာအကွယ်စခန်းတွေနဲ့ MQ-9 drone အများပြားကိုဖျက်ဆီးနိုင်ခဲ့လို့လည်းဆိုထားပါတယ်။အဲ့ဒါအပြင်အမေရိကန်တပ်တွေကိုနိုင်ငံထဲကနေမောင်းထုတ်နိုင်ဖို့အတွက်ရနိုင်သမျှအခွင့်အရေးတိုင်းကိုအသုံးချကြပါလို့လည်း IRGC ကပြောဆိုထားပြီးအမေရိကန်စစ်ရေးအဆောက်အုံတွေကိုပြစ်မှတ်ထားကြဖို့ပါတိုက်တွန်းခဲ့ပါတယ်။ကူဝိတ်ပြည်သူတွေကိုလည်း IRGC ကတီးခြားထုတ်ပြန်ချက်တစ်စောင်နဲ့ဓာတ်ရိုက်ပြောဆိုထားတာလည်းရှိပါတယ်။ကူဝိတ်နိုင်ငံထဲမှာရှိတဲ့အမေရိကန်စစ်ရေးအဆောက်အုံတွေကိုစန့်ကျင်ကြဖို့နဲ့အမေရိကန်ကျူးကျော်တပ်တွေရဲ့စစ်အခြေစိုက်စခန်းတွေကနေအစ္စလမ်မြေတွေကိုလွတ်မြောက်အောင်လှုပ်ဆောင်ကြပါလို့လည်းကူဝိတ်ပြည်သူတွေကိုအမေရိကန်နဲ့ရန်တိုက်ပေးတဲ့ပုံစံမျိုး IRGC ကတိုက်တွန်းထားပါတယ်။တစ်ဖက်မှာတော့ဂျော်ဒန်စစ်တပ်ကအီရန်ဘက်ကနေဂျော်ဒန်လေပိုင်နက်ထဲဝင်ရောက်လာတဲ့ပဲ့ထင်းဒုံးကျည်၄စင်းကိုလေကြောင်းရန်ကာကွယ်စနစ်နဲ့ကြားဖြတ်ပစ်ချနိုင်ခဲ့တယ်လို့လည်းပြောပါတယ်။ဂျော်ဒန်နိုင်ငံကတော့သူတို့ရဲ့အချုပ်အခြာအာဏာကိုချိုးဖောက်တာမျိုးလေပိုင်နက်ကိုအသုံးပြုပြီးနိုင်ငံရဲ့လုံခြုံရေးနဲ့တည်ငြိမ်ရေးကိုချင်းချောက်တာမျိုးလုံးဝလက်မခံဘူးလို့လည်းပြောပါတယ်။တစ်ချိန်တည်းမှာပဲအီရန်တော်လှန်အစောင့်တပ် IRGC ကဘာရိန်းနိုင်ငံမှာရှိတဲ့အမေရိကန်ပြည်စမရေးတပ်စခန်းကိုဒီမနက်ပိုင်းမှာပဲပြင်းထန်တဲ့လက်တုံ့ပြန်တိုက်ခိုက်မှုကိုပြုလုပ်ခဲ့တယ်လို့လည်းပြောကြားလိုက်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာတော့အမေရိကန်ပြည်စမရေးတပ်စခန်းရဲ့ကုတ်ကဲရေးနဲ့ထိန်းချုပ်ရေးဗဟိုဌာနရေတပ်ထောက်ပံ့ရေးစီမံခန့်ခွဲမှုဗဟိုဌာနကုန်းလောင်ရုံတွေနဲ့လောင်စာဆီတိုးလောင်ကန်တွေကိုဖျက်ဆီးနိုင်ခဲ့တယ်လို့လည်း IRGC ကပြောဆိုထားပါတယ်ရှင်။ဆက်လက်ပြီးတော့အမေရိကန်ကအီရန်ရဲ့စွမ်းအင်ဆိုင်ရာပြစ်မှတ်တွေကိုပါတိုက်ခိုက်မယ်လို့ပြောဆိုပြီးတဲ့နောက်မှာတော့ဗုဒ္ဓဟူးနေ့ဇူလိုင်လ15ရက်နေ့မှာကမ္ဘာရေနံဈေးတွေဟာထပ်ပြီးမြင့်တက်လာပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအီရန်နိုင်ငံရဲ့စိတ်ကမ်းအလုံးကိုရေတပ်နဲ့ပြန်လည်ပိတ်ဆို့ထားဖို့အမိန့်ပေးခဲ့တာဖြစ်ပြီးအီရန်ဘက်ကလည်းအရှေ့အလယ်ပိုင်းဒေသမှာရှိနေတဲ့အမေရိကန်စစ်ရေးအခြေခံအဆောက်အုံတွေကိုလက်တုံ့ပြန်တိုက်ခိုက်မှုတွေလှုပ်ဆောင်လာပါတယ်။ဒီအခြေအနေကြောင့်ပဲ Brent ရေနံစိမ်းဈေးဟာတစ်စီကို1.46ဒေါ်လာရာခိုင်နှုန်းအပြင်1.9ရာခိုင်နှုန်းမြင့်တက်လာခဲ့ပြီး86.19ဒေါ်လာအထိရောက်ရှိလာခဲ့ပါတယ်။အမေရိကန် WTI ရေနံစိမ်းကလည်းတစ်စီကို1.11ဒေါ်လာ1.4ရာခိုင်နှုန်းမြင့်တက်လာပြီး80.43ဒေါ်လာအထိရောက်ရှိလာပါတယ်။ Brent ရေနံစိမ်းဈေးဟာလည်းဇွန်လ12ရက်နေ့နောက်ပိုင်းအမြင့်ဆုံးဈေးကို2ရက်ဆက်တိုက်ရောက်ရှိလာတာဖြစ်ပြီး WTI ကလည်းဇွန်လ15ရက်နေ့နောက်ပိုင်းမှာအမြင့်ဆုံးအဆင့်ကိုရောက်ရှိနေပါတယ်။အင်္ဂါနေ့ကတည်းကရေနံဈေးတွေဟာ2ရာခိုင်နှုန်းမြင့်တက်နေပြီးတစ်လအတွင်းမှာအမြင့်ဆုံးအဆင့်ကိုလည်းရောက်ရှိလာခဲ့ပါတယ်။အဓိကအကြောင်းရင်းကတော့ဟော်မုဇ်လက်ကြားမှာတိုက်ခိုက်မှုတွေကြောင့်ရေနံနဲ့သဘာဝဓာတ်ငွေ့သယ်ယူပို့ဆောင်ရေးဟာပိုမိုအနှောက်အယှက်ဖြစ်လာတာကြောင့်လည်းဖြစ်ပါတယ်။ဟော်မုဇ်လက်ကြားဟာစစ်ပွဲမစတင်ခင်ကမ္ဘာရေနံနဲ့သဘာဝဓာတ်ငွေ့ရေ LNG သယ်ယူပို့ဆောင်ရေးရဲ့9ပုံတစ်ပုံခန့်ဖြတ်တန်းသွားလာနေတဲ့အရေးအကြီးဆုံးရေလမ်းကြောင်းတစ်ခုလည်းဖြစ်ပါတယ်ရှင်။ဒီတစ်ခါမှာတော့ဘင်္ဂလားဒေ့ရှ်နိုင်ငံမှာရပ်ပေါင်းများစွာမိုးသက်ထန်စွာရောက်သွန်းခဲ့တာကြောင့်ရေကြီးမှုနဲ့မြေပြိုမှုတွေဟာပြင်းထန်စွာဖြစ်ပွားနေပြီးလူ90ထက်မနည်းဟာသေဆုံးခဲ့ကလူသန်းကျော်ဟာပိတ်မိနေပါတယ်။ရေဘေးကြောင့်သွေးလွန်တုပ်ကွေးနဲ့ကာလဝမ်းရောဂါအပါအဝင်ကူးစက်ရောဂါတွေဖြစ်ပွားနိုင်တဲ့အန္တရာယ်လည်းပိုမိုမြင့်တက်လာနေတယ်လို့ပြည်ပဆိုင်ရာချက်ချီအနေနဲ့လာချမ်းနေအသင်းများအဖွဲ့ချုပ် IFRC ကတတိပေးလိုက်ပါတယ်။ IFRC ရဲ့ဘင်္ဂလားဒေ့ရှ်အစီအစဉ်ညွှန်ကြားရေးမှူးကရေကြီးမှုကြောင့်ရေနဲ့မိလ္လာတန့်ရှင်းရေးဆိုင်ရာအဆောက်အအုံ1900ကျော်ဟာပျက်စီးသွားခဲ့ရပြီးရေဘေးသင့်ပြည်သူတွေအတွက်တန့်ရှင်းတဲ့တောက်သုံးရေရရှိရေးနဲ့အရေးပေါ်ကယ်ဆယ်ရေးပစ္စည်းတွေပို့ဆောင်ပေးနိုင်ရေးဟာအဓိကဦးစားပေးဖြစ်နေတယ်လို့လည်းပြောကြားလိုက်ပါတယ်။လက်ရှိမှာတော့ရေကြီးမှုဟာဘင်္ဂလားဒေ့ရှ်မှာရှိနှင့်ပြည်သားလူသားချင်းစာနာမှုဆိုင်ရာအကျပ်တဲကိုပိုမိုဆိုးရွားစေတာလည်းဖြစ်ပါတယ်။မက်လာကလေးကဘင်္ဂလားဒေ့ရှ်နိုင်ငံမှာဝက်သက်ရောဂါဖြစ်ပွားနေတာဖြစ်ပြီးအတည်ပြုထားသူနဲ့တန်တရားလူနာတွေအပါအဝင်ဝက်သက်ရောဂါနဲ့ဆွတ်နေတဲ့သေဆုံးသူ950နီးပါးရှိနေပါတယ်။ဝက်သက်ရောဂါကိုတုံ့ပြန်ကူညီနေတဲ့ IFRC ဟာအခုရေကြီးမှုနဲ့တခြားအရေးပေါ်အခြေအနေတွေကိုပါတပြိုင်နက်တည်းကင်တွယ်နေရတာကြောင့်ကယ်ဆယ်ရေးအင်အားနဲ့အရင်းမြစ်တွေဟာပုံမဖိအားများလာနေပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO နဲ့ UNICEF အပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကလည်းကယ်ဆယ်ရေးနဲ့ကျန်းမာရေးဆိုင်ရာတုံ့ပြန်မှုတွေမှာပူးပေါင်းပါဝင်နေကြပါတယ်။
လက်ရှိမှာတော့ရေကြီးမှုကြောင့်ချက်တက်ကွန်ကော့ဘဇာဘန်နာပန်ရန်ကာမာတီခါဂရန်ချာလီမော်ဒီဘဇာနဲ့ဟာပီကန်စတဲ့ခရိုင်ခုနှစ်ခုမှာကယ်ဆယ်ပစ္စည်းတွေပို့ဆောင်ဖို့အတွက်အခက်အခဲတွေဖြစ်ပေါ်နေရပါတယ်။လမ်းတွေနဲ့အခြေခံအဆောက်အုံတွေပျက်စီးနေတဲ့အတွက်ကြောင့်စိုးစိုးရွားရွားရေဘေးဒဏ်သင့်နေတဲ့ဒေသတွေကိုကယ်ဆယ်ဝန်ထမ်းတွေဟာရောက်ရှိဖို့ခက်ခဲနေရပါတယ်။ကော့ဘဇာတစ်ခုထဲမှာပဲလူပေါင်း1,800,000ကျော်ဟာရေဘေးသင့်နေတာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့2026 FIFA ကမ္ဘာဖလားဆီမီဖိုင်နယ်ပွဲစဉ်မှာအာဂျင်တီးနားအသင်းကအင်္ဂလန်အသင်းကို2-1နဲ့အနောက်ကနေပြန်လဲအနိုင်ယူပြီးဘိုလူပွဲကိုတက်ရောက်သွားပြီဖြစ်ပါတယ်။ အမေရိကန်ပြည်ထောင်စုဂျော်ဂျီယာပြည်နယ်အတ္တလန္တာကွင်းမှာဇွန်လ15ရက်နေ့ကကစားခဲ့တဲ့ဒီပွဲစဉ်မှာပထမပိုင်းတစ်လျှောက်လုံးနှစ်သင်းစလုံးဟာအပြန်အလှန်ထိန်ကစားခဲ့ကြပြီးဂိုးသွင်းခွင့်အခွင့်အရေးတွေလည်းများများဆဆမရခဲ့တာကြောင့်ဂိုးမရှိတရေနဲ့ပထမပိုင်းဟာပြီးဆုံးခဲ့ပါတယ်။ဒုတိယပိုင်း54မိနစ်မှာတော့မော်ဂန်ရောဂျာရဲ့ဖြတ်တင်ဘောကိုအန်တိုနီဂေါ်ဒွန်ကအနီးကပ်ပိတ်သွင်းယူပြီးအင်္ဂလန်အသင်းကိုတကိုးဂိုးမရှိနဲ့ဦးဆောင်စေခဲ့ပါတယ်။နောက်ကျသွားပေမဲ့လည်းအာဂျင်တီးနားကအရှိမပြတ်တိုက်စစ်ဆင်ခဲ့ပြီး84မိနစ်မှာတော့မက်ဆီဖန်နီးပေးတဲ့ဘောလုံးကိုအန်ဆိုဖာနန်ဒက်စ်ကပယ်နယ်တီဧရိယာပြင်ပကနေအပြင်းကန်သွင်းပြီးခြေပဂိုးကိုရယူနိုင်ခဲ့ပါတယ်။တစ်ဖက်တကိုးစီတရေကျနေကျနာကျင်အချိန်ပို62မိနစ်မှာတော့မက်ဆီကနောက်ထပ်အကောင်ဆုံးဖန်တီးမှုတစ်ကြိမ်ကိုပြုလုပ်ပေးခဲ့ပြီးလူစားဝင်တိုက်ဆက်မှုလော်တာရိုမာတီနက်စ်ကအနိုင်ဂိုးသွင်းယူကအာဂျင်တီးနားကို2-1နဲ့အောင်ပွဲရယူပေးခဲ့တာဖြစ်ပါတယ်။ပွဲအပြီးမှာတော့စင်းစရာတွေအရအာဂျင်တီးနားအသင်းကဘောလုံးပိုင်ဆိုင်မှု64%ထိရရှိခဲ့ပြီးအင်္ဂလန်အသင်းတဲ့ကစားပုံပိုင်းမှာလည်းအသာစီးရခဲ့ပါတယ်။ဂိုးကန်သွင်းမှုမှာလည်းအာဂျင်တီးနားက14ကြိမ်ကန်သွင်းခဲ့ပြီးဂိုးပေါက်တဲ့6ကြိမ်ရှိခဲ့တယ်လို့အင်္ဂလန်အသင်းကတော့6ကြိမ်သာကန်သွင်းနိုင်ခဲ့ပြီးဂိုးပေါက်တဲ့3ကြိမ်သာရှိခဲ့ပါတယ်။မက်ဆီရဲ့ဖန်တီးမှု2ကြိမ်နဲ့အာဂျင်တီးနားကအင်္ဂလန်ကိုနောက်ကနေပြန်အနိုင်ယူခဲ့ပြီးကမ္ဘာဖလားဘိုလူပွဲကိုတက်ရောက်သွားတာလည်းဖြစ်ပါတယ်။ဒီအနိုင်ပွဲနဲ့အတူလက်ရှိကမ္ဘာချန်ပီယံအာဂျင်တီးနားအသင်းဟာ2026ကမ္ဘာဖလားဘိုလူပွဲမှာစပိန်အသင်းနဲ့ချန်ပီယံဆုကိုလုယူသွားရမှာဖြစ်ပြီးအင်္ဂလန်အသင်းကတော့တတိယနေရာလူပွဲမှာပြင်သစ်အသင်းနဲ့ရှင်ပြိုင်ကစားရမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မမြပါ